COVID ဒုတိယလိုင်းဟာရန်ကုန်ကိုအများဆုံးရိုက်ခတ်ခဲ့ပြီးလူဒဏ်စားလွှာပေါင်းစုံနဲ့နေစဉ်လှုပ်ရှားတက်ဝင်နေတဲ့ရန်ကုန်မြို့ဟာအခုတော့ပြန်ငြိမ်သက်သွားပါပြီ။တစားစတိုးလာတဲ့ COVID ရောဂါပိုးတွေ့သူတွေနဲ့သေဆုံးသူအရေအတွက်တကြောင်ရန်ကုန်ကို stay at home သတ်မှတ်ထားပါတယ်။ဒီလိုသတ်မှတ်ထားတဲ့ရက်သတ္တပတ်တွေတွင် COVID ရောဂါကိုကြောက်လို့အိမ်မှာနေကြသူတွေထဲမှာခြေကံလူဒဏ်စားတွေမပါနိုင်ပါဘူး။ COVID ရောဂါပိုးကူးခံရမှာသတ်မှတ်အမိန့်ကိုမလိုက်နာလို့ဖမ်းခံရမှာတွေထက်အင်္ဂမိသားစုရဲ့ဆာလောင်မွတ်တိတ်မှုကိုပိုဆိုးရင်ရသူကတော့ဒလားမြို့နယ်ကနေရန်ကုန်မြို့ရဲကိုဈေးလာရောက်တဲ့ဒေါ်ချူချူဖြစ်ပါတယ်ဒီယောဂါကိုလည်းဒေါ်တို့ကြောက်တာပဲဖန်ခါမှာကိုလည်းကြောက်ကြတာပဲကြောက်ရတာနဲ့ဒေါ်တို့မှမဖြစ်မနေထွက်နေရတာပဲစားဖို့မရှိတော့တနေ့ဈေးမထွက်လို့ရှိရင်ဒေါ်တို့မှတနေ့မစားဘူးအကျွေးမြေရတယ်ရှိတယ်ရှိတော့အကျွေးသမားတွေကလည်းမနေဘူးခုလိုဖြစ်နေတာတော့မနေဘူးမနေတော့ဒေါ်တို့မှထွက်ရောင်းပြီးတော့သူတို့လည်းဆက်ကြတယ်ဒေါ်တို့ကလည်းစားဖို့ရှာရတယ်အိမ်မှာဟိုကြမ်းမိုင်မှာလေးဖြတ်ထားတဲ့ယောက်ျားရှိတယ်ခလေးငယ်နှစ်ကောင်ရှိတယ်ရန်ကုန်တိုင်းဆိုရဟာမဖြစ်မနေလဲပတ်ဖို့လိုတဲ့ခွင့်ပြုလုပ်ငန်းတွေမှာလုပ်သမားတွေကလွှဲရင်အရေးကြီးကိစ္စမှအပအပြင်မထွက်ဖို့ထုတ်ပြန်ထားပြီးမလိုအပ်ဘဲပြင်ထွက်သူတွေကိုတားဆီးစစ်ဆေးမှုတွေလုပ်နေပါတယ်ရွှေပြည်သာမြို့နယ်ကနေရန်ကုန်မြို့ရဲကိုစိုက်ကားလာနေတဲ့ဥပိုးရဲကတော့ညွှန်ကြားချက်တွေရောဂါပိုးတွေကိုကြောက်ရတယ်လို့လက်ရှိမှာတစ်နေ့1500 2000ရအောင်မနေရှာနေရတယ်လို့ပြောပြပါတယ်အိမ်မှာနေရင်ဘလူးမှထမင်းမကြည့်ဘူး။ကိုကဖတ်မှရှာရမယ်။အဲ့ဒါလူတိုင်းအားလုံးကစင်ရတာဆိုဘာမှအကုန်လုံးရှာ။ကိုကတော့ဘလို့လဲကိုမိသားစုကိုရှာရမယ်။ကိုစားဖို့လည်းရှာရတာပေါ့ဒီလေ။အဲ့ဒါပေါ့။ကလေးရတော့အိမ်မှာနေရင်တော့အဆောင်မှာနေရင်တော့ကိုကလေးမိသားစုဘလို့စားမှာ။အိမ်မှာသူတို့ကလေးဆိုတော့ဗိုက်စားတယ်။မိမလည်းဗိုက်စား။ကိုတယောက်မစားရဘူး။ကလေးတယောက်နဲ့မိမတယောက်ကစားကျင်တာပေါ့ဒီလေ။ထမင်းရတော့ပါရစားစားငပိရစားဟောပေါ့ဘဲဦးတလုံးဝယ်ပြီးတော့စုစားတဲ့အစဉ်ပြေတာပေါ့ငါကြီးရဲ့လက်ရှိမှာရန်ကုန်တိုင်းအတွင်းမြို့နယ်ဖြတ်ကျော်သွာလာမှုတွေကိုတားမြစ်စစ်ဆေးနေပြီးကျူအာပက်ပြုတ်လုထားသူတွေသာမြို့နယ်ဖြတ်ကျော်သွာလာခွင့်ရမှာပါဒီလိုအချင်းတွေမှာအငှားရင်ပေါင်းတွေဘလို့ခက်ခဲရှိနေတယ်လဲဆိုတာအငှားရင်ပေါင်းဥဝင်အောင်ကအခုလိုပြောပါတယ်ခက်ခဲတော့ဥတော်ဆိုတာအများကြီးကျွန်တချို့ဆိုလို့ချင်းကားတွေပြန်အပ်ကြတာရှိတယ်အဲ့လိုမဆွဲတဲ့ခါကျအုံနာကြီးတွေပါလေမရဘူးပေါ့နော်အဲ့လိုအခုလိုမျိုးနောက်တော့အခုမြို့နယ်တွေကန့်တတ်တယ်ဆိုတော့လေသွားလာတာဘာမှမသိအလိုစန်းတဝါဝါနဲ့ဟိုတွေးလို့ရှိရင်စစ်လို့ရှိရင်ဘယ်လိုဖြစ်မလဲအဲ့လိုမျိုးအတွေ့အကြုံနေပြီအဓိကတက်ကကျမ်းပါရေးအတွက်ဖြစ်လာခဲ့လို့ရှိရင်အဲသွားဖို့လာဖို့အဲသွားဖို့လာဖို့အတွက်နောက်စားဖို့သွားဖို့တူလာအဲ့မှာအများကြီးပြဿနာရှိတယ်ဘာလို့ဆိုတော့ကျွန်တော်တို့တော့တော့ပံ့ပိုးလာတာကဘာမှမရှိဘူးကိုဖောက်ပဲဒီလိုတနေ့တို့ရှာစားရဆိုလက်ရှိချိန်ထိမြန်မာနိုင်ငံမှာကိုဗစ်ရောဂါပိုးတွေ့ရှိသူတည်ပြုလူနာ1000ကျော်သွားပြီဖြစ်ပြီးသေဆုံးသူ200ကျော်နေပြီဖြစ်ပါတယ်ခင်ဗျာ